Thank you.
ကျွန်တော်တို့ဝယ်တင်ရတော့ဗာဝယ်ငါချင်းနေမြေတွေရတယ်မှာတကယ်ကြီးကောင်းနေတာအကားတော့4 5ပါဟုတ်ကဲ့ပါဗောဟုတ်ကဲ့4 5ပါလာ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 
ကြီးကောင်းတယ်ကွာပါဠိကျက်တဲ့ကိုယ်တော်တွေရောက်ပါဘူး။ဆက်ဆက်ပါမ။ဒီမှာတောင်ပေါ်မှာတော့တော်တယ်ဝဲနဲ့ဆက်ဝဲခေါ်နေအများကြီးရှိမှာလေ။ဆက်ပါဆက်ပါ။အေး။ဘာလို့ပါလဲ။ဆက်ပါဆက်ပါ။ဟောပါလေ။ဆက်ပါမ။ဆက်ပါမ။ကျွန်တော်မင်းဖုန်းသူပြောပြောနော်လေမင်းဖုန်းသူပြောနော်ဟုတ်သူပြောနော်တွေ့နာမို့ဒီကလုံးနဲ့ဒီကွာကြမီးဆယ်လမ်းစပါဒါရဲစပါဗျာအေးကွာအခုတော့နော်ကျွန်တော်တို့တောင်ကရှင်းသမိုင်းဘေးကွင်းမှာခတ်တဲ့ဘွယ်ကိုတို့မမြင်ဘူးတင်ဟုတ်လားကိုယ်တို့ကိုယ်တို့ဟုတ်တယ်နော်ဟုတ်ပါရဲ့ဗမာတပီလုံးထပ်ပြီးပါရဲ့ကိုတို့အရင်ပြင်လာတာဟုတ်ကဲ့နော်ဟုတ်ကဲ့နော်ဟုတ်ကဲ့နော်ဘုရားကြီးကိုရနော်ကစားသမားဆိုတာကျွန်တော်တို့ကွင်းလည်းမယုံနေရတော့မျိုးခက်ကြလိုက်ကြဒီတောင်ကမှကျွန်တော်တို့တက်ဝဲမတက်ဖြစ်တာဆိုတာလေအဲ့အကြောင်းပါချိုးပေါင်းနာရှင်တွေကျတော့ကျွန်တော်တို့ဘေးကွင်းမှာခတ်တဲ့ဘွယ်ကျတော့တို့မမြင်ဘူးထင်တယ်ဗျာနော်တောင်ကမှတက်ဝဲမခတ်ပြအောင်ဖြစ်နေတောင်ကမှတက်ဝဲခတ်တဲ့ဆိုတာလေကျွန်တော်ဒီကွင်းကလည်းကျွန်တော်တို့အော်ပါလေစစ်ပါဗျာအာလက်ရရပြီးဆောက်တော့လည်းကွင်းမဟုတ်ဘူးနော်ကျွန်တော်တောင်ကဒီရှင်သမားကြီးရှင်ကပိုင်ရှင်မကြီးလဲလေကျွန်တော်တို့ရှင်မလည်းတောင်မှာတက်ဝဲဖြစ်တာလေဒါကြောင့်ကျွန်တော်တို့တက်ဝဲကဆော့ပေးရမယ်နော်အခုနောက်ပိုင်းဆိုကျွန်တော်တို့ပွဲတောင်တိတ်မတည့်ဘူးကြဘာဖြစ်လို့လဲဆိုတော့အင်ဂျယ်ရီဘာညာတော့ရတယ်နော်အဲ့တော့ဟေးဒီဆက်လို့ဝေပန်းနေပါလားရှင်မကြီးရဲ့ဆက်လို့ဝေပန်းနေပါလားနော်အကြတာကလည်းကျွန်တော်တို့တောင်ဝက်ကစားသမားတွေလေ။ဟုတ်ပါရဲ့နော်။ဟိုအပြင်မှာကစားဝက်တဲ့ဘွယ်တွေရှိရတယ်။အခုတော့မမြင်ဘူးကွာ။ကိုယ်ကောင်းတယ်အေးသေးပါအဖြစ်ဘူး။ကိုချက်လို့ဝေပန်းမှာရပါလေ။ဒါမဲ့ဒီတောင်မှာတော့ဒီကွင်းရှိရတယ်။ဒီကွင်းဆိုရင်တို့တို့ဒါနော်သိန်းယာကြီးတော့ကိုရောလား။ဒီကွင်းရဲ့ဆောက်လာတာ။အကောက်ရပါလေတို့တို့အဆင်ပြေပါဗျ။အခုအင်ဂျယ်ပြောတဲ့အကိုကြီးကျွန်တော်ဒီကွင်းကိုအခုတို့ဆက်ဆက်နဲ့လာပေးလိုက်ပါကျွန်တော်ရှင်နော်။တို့ကွင်းကိုကိုကြစည်းကျွန်တော်တို့တောင်ကရှင်းတဲ့ဝက်တော့ဘာမှတင်မခတ်တော့ဘူး။ဟုတ်ပြင်ရရနော်။တပိစံအပြည့်တကွာကို400 500နဲ့တောက်ပြီးတော့ဘိုင်ဘိုင်နဲ့ပြီးတော့ပြင်ရအောင်ကျွန်တော်မရအောင်တော့ကျွန်တော်မရအောင်တော့ဟိုလေးပြန်မပိုင်လားဟယ်လိုဘာဘာဘာဟိုလေးတက်ဟိုလေးစစ်ပါဟဲ့စစ်ပါလားရောက်ကိုကျေးဇူးတော်ပါဘယ်လိုလဲဆက်ပါဘာလဲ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 ဘာကိုယ်ကတော့တော်ပါရဲ့ဒီနေ့ကတော့ရွာပါရဲ့အခုဒီတိုင်ကအခုတိုင်အခုမမြင်နိုင်ရတော့ဘူးအခုဒီမှာခတ်တဲ့ဘွယ်တွေရှိရောအခုလိုက်ကြည့်လိုက်ပါဘောပါမယ်ကျွန်တော်တို့ပြောပြရတာနော်7 8ပါ7 8ပါပါကျွန်တော်တို့ဒီတောင်မှာတော့ခတ်တဲ့ဆိုတာလေကျွန်တော်အေဂျင်မဟုတ်ဘူးဗျဒီကျွန်တော်တို့တောင်မှာဆိုတော့ကစားသမား5ယောက်လောက်ပဲရှိရပဲနော်အားလုံးလည်းကျွန်တော်တို့တက်နိုင်တဲ့ဂျင်းနဲ့ကျွန်တော်ဒီကောင်ကိုပြမှာကျွန်တော်ခံစော့ပေးရတယ်နော်ကျွန်တော်တို့မှကျွန်တော်တို့မှတက်ဝဲတက်မစော့ရင်ဒီကွင်းကလည်းတို့တို့ရဲ့တုံကြစီငွေကြီးသိမ်းရရှိတော့ကိုနာတဲ့ငွေကြီးရတို့ပြတ်မရအောင်ကြနော်အားလုံးကျွန်တော်တို့တက်ဝဲကိုကျွန်တော်တို့တင်စော့ပေးရပါဘယ်သူတို့ဒီကစားသမားတွေဆိုတာကျွန်တော်တို့ဒီကစားသမားပြည်ရမြရဲဆိုတော့ကျွန်တော်ခတ်ကြပါတော့9 7ပါဗျာ9 7ပါဗျာဘိုးပါဗျာပြန်ပြန်ရပါ9 7ပါဗျာအမကတော့ဒီကောင်ကိုပေါင်းတယ်ဗျာโอเคပါချက်တူကိုရပါနော်ရပါဘူးမြေကွက်တီကကိုနားလဲပါဘူးငါငုံငဲငုံငဲ7 9ပါ7 9ပါဗျာ7ကိုစားပြီးတော့နော်ရပါတယ်ကွယ်မဟုတ်ကျွန်တော်ကအပိချောဝန္ဒနာရှင်တွေတော့လေအပိတံဝေသောအပိတံဝေသောရပါတယ်ကျွန်တော်တို့အရှင်မေကိုကြက်လို့ဝေပန်လို့ရပါကြနော်အဲကျွန်တော်စကားပြောရတာကျွန်တော်ပြည်ပြည်ချင်းတို့ပြောပြလို့ရှိတယ်ဘာမှမဆိုဘူးဘာမှမရှိပါဘူးဘုရာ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 းအပိချောဝန္ဒနာရှင်တွေအတွက်စိတ်နှောက်ချက်ဖြစ်သွားရင်လေအဲတကယ်ကိုစိတ်မောပြီးနားလည်ပြီးပါတောင်းပါမှာပါဘယ်လောက်ကိုပြောတာရော
不要了。Hello， 大哥别意，宝马的，开嘛，我去嘛，一个大白马。大哥，买了几万？准备去哪里玩？下班你来吗？我不会。你那个哪里？你那个哪里？老三的嘛，忙了嘛，没事了喏。啊，就那路。啊，哪里都在修路，哪么嘞？为了那路修了喏。啊，就弟弟就路都干了，没事了。谁他妈他妈的没事了？
ูน่าไปโดนเดชลุยาเจ้าจ่าเลยมีวันเลยไม่ใช่ไม่ใช่ไม่ทำดูบ่เอาไปเลยต้องไปต้องมาเจ้าเว้ยไม่ต้องดูบ่คุณข้ามเงินต้องเว้ยสมุดอะไรมาหอบล่ะมาหอบแบบว่าอย่างแบบนั้นนะที่สมุดอะไรมาหอบมาการะแปลงเล็บมาแบบโอเคป่ะวันใหม่เสร็จไปกินเมฆลาบ่ะไม่ไม่ยังฉันต้องแก้อยู่ดอกลายเอวมาลายเอวเลยนี่ไงเลยเดบันจะมาไหมลองลองลองมาดูดีกว่าหรอไม่ไหวแล้วเลเบมาเลเบมาเนี่ยล่ะอีวะเอามาเลยชมมาอีเลเบจังมาจื้อฮะอีอ่ะโดดได้อีพี่นี่เนาะเอาดิโดดได้ของเนี่ยโดดได้หมดยาโดดได้อีพี่นี่ก็ไปมาก็ไปเข้าไปได้นะเฮ้ยแล้วเค้าแล้วเค้าไปมาก็ไปได้เนาะเฮ้ยแค่หมดเลยมาได้เออเนาะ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 ได้ไหนมาชิมเอามาหมดแล้วเนาะไอ้เราเสียตัวเราไม่ป่าวอ่ะแล้วเราว่าชูบานาจินิวมาเลยสิจินิวโอเคกล้วยเปียซ่าเลยเนาะกล้วยแจ่มมากล้วยแจ่มมาฮะเดี๋ยวนี้ก็ก็อีกมาแล้วมาแล้วตาโอ้มาแล้วตัวนี้ก็ปิ๊ดแค่เดียวลูกปิ๊ดอ่ะมาคุณพี่ไก่ไม่มีมาเลยคุณไม่มีไม่มีนั่นไม่มีพอ20,000 20,000 โอเคใช่เลยไม่ได้ประทันดูได้เลยล่ะคุณพี่ไม่ได้ประทันดูได้เลยมันเดียวล่ะดูเสียละเดี๋ยวไปช่วยพี่หน่อยยอดทะเลเรียกว่าโปรเฟสเดี๋ยวจะมาช่วยบ้างเดี๋ยวช่วยติดต่อกันเนาะมาทางแกเหรอเอ๊ะซื้อได้ล่ะเอาละซื้อได้หมดแล้วทองหมดแล้วชื่อได้หมดแล้วไอ้ชั้นมันได้ของเนี่ยก็ไม่ค่อยหมดเดี๋ยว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 โอเคป่ะกุ้ยมงคลมาเนาะเดี๋ยวเดี๋ยวเดี๋ยวเอามาดิเออมาเลยชิมมาอยู่อ่ะชิวห้องอย่างเนาะเจ้ามาเลยเจ้าสัตว์มาโรคเลี้ยงตัวเดียวเราสัตว์มาบ้างโอเคจ้ะเข้าเดี๋ยวมาแล้วตัวนี้ก็เลยอันนี้เนาะไปสาบานกันนะครับไปที่สุดยอดที่เราจะมาพายในสุดอุ้ยยังไงเนาะอาบิโตะนะไอ้ยังจะกวนอีกนะบินเรียบัวนะแต่มาบัวเดียวสบายเย็นสบายมากตอนนี้เลยสบายมากเลยเนาะเนี่ยไม่รู้จะไปเรื่องอะไรเนี่ยมันมีอยู่หรือเขาเด็กอะไรไม่ว่าจะมีสบายอยู่不是我，我是哪个？你们，皮走吗？皮走吗？好，来人！这皮皮在哪边？那我这把卡
ကောင်းနေတာတချို့ကမင်းမကောင်းဘူးလားဒီနေ့ကျွန်တော်လူတာဟာမင်းဟာ